တန်ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့တင်ဆက်ပေးခြင်းတဲ့အခမ်းအနားကတော့ brands ကနေပြီးတော့ကြီးမှုကျင်းပါတယ်မြန်မာတို့ရဲ့အထွတ်မြတ်ထားရာသတင်းကျုပ်ပွဲတော်အကျိုးပွဲတော်ရဲ့မြင်ကွင်းအခမ်းအနားပုံရိပ်တွေကိုရိုက်ကူးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီပွဲအခမ်းအနားကိုတော့ရန်ကုန်မြို့ Lodge Hotel မှာကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်ဒီပွဲမှာဆိုရင် brands ရဲ့အရေးသွင်းမြင့်ထုတ်ကုန်ဖြစ်တဲ့ limited edition product အသစ်ကိုလည်းမိတ်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒါအပြင်ဘလို့ရင်ခုန်စိတ်လို့ရှားစရာကောင်းတဲ့အစီအစဉ်တွေပါဝင်အောင်မလဲ brands ရဲ့ limited edition product အသစ်ကလေးရောဘလို့ဖြစ်မလဲဆိုတာကိုရှုမြင်တဲ့တူတူလိုက်ပါကြည့်ရှုပေးကြပါဦးနော်ဒီနေ့ကျင်းပတဲ့အခမ်းအနားမှာ brand Suntory မှာတာဝန်ရှိသူတို့ကအဖွင့်မိတ်ဆက်စကားပြောကြားခဲ့ပါတယ် Our commitment is to promote overall wellness in health, beauty, and positive living for our valuable customers and consumers. ဆက်လက်ပြီး brand Suntory ရဲ့ Coporate Ambassador ဒေါ်တင်မိုးလင်းကဒီနေ့ပြုလုပ်တဲ့သတင်းကျွတ်အထိမ်းအမှတ်ပွဲတော်အကြောင်းကိုရှင်းပြခဲ့ပါတယ်မြန်မာအမျိုးသမီးတယောက်အနေနဲ့ကျမတို့မြန်မာလူမျိုးများရဲ့ဒလိထုံနှံတွေရဲ့နောက်ပြီးတော့ရင်းချင်းမှုတွေရဲ့လူမျိုးရဲ့ကျမ်းမာမှုတွေရဲ့ကျမအလုံးမဲ့လေးထားပါမယ်ငှက်တိုက်ကတော့အရင်တည်းကတောက်သုံးပါတယ်စပြီးတော့မြန်မာပြည်မှာစရတဲ့တောက်ဖြစ်ပါတယ်ဒါပေမဲ့အများကြီးတော့မတောက်နိုင်ဘူးပေါ့နော်ဒီတန်ဖိုးအဖြစ်လည်းအထိုက်လျောက်ရှိတာပေါ့ဒါပေမဲ့တဖြည်းဖြည်းနဲ့အသက်အရွယ်ရလာတဲ့အခါမှာကိုလောက်ကင်ရှာဖွေတဲ့ဟာပေါ့နော်စီးပွားရေးရဆိုလို့ရှင်လေကိုယ့်ရဲ့ခန္ဓာကိုယ်ကျန်းမာရေးအတွက်ခန္ဓာကိုယ်အတွက်ဒါကတော့ယဉ်နှီးမြုပ်နှံတဲ့ကျမ်းမာကြီးကလက်တစ်ပါးဖြစ်တဲ့အတွက်ကျမ်းမာခြင်းအတွက်လည်းဒီတဘာဝပေးတဲ့လက်ဆောင်မှုသုံးဆွဲတဲ့ဆိုတာသိတော့မမိုးကိုယ်တိုင်ရောမမိုးရဲ့မိသားစုတွေအတွက်ကိုစိန်ရွှေလက်ဝတ်ရတနာတွေထက်ဒီလိုမျိုးကျမ်းမာခြင်းတဘာဝရဲ့လက်ဆောင်အာဟာရကိုပို့ပြီးတော့ဝယ်ယူအားပေးဖြစ်ပါတယ်ဒီကနေ့အသစ်မိတ်ဆက်မှာကတော့ Diamond Brands Partner ဖြစ်ပါတယ်ပုံမှန်ထက်ပို့ပြီးတော့ငှက်တိုက်အမြင်ရှည်လျားပါတယ်ပြီးတော့အဲ့ပလင်းထဲမှာဆိုရင်ငှက်တိုက်ပို့ပြီးတော့ပမာဏအများကြီးထည့်ထားပါတယ်ဒါလေးကတော့အခုသတင်းကျွတ်ခါတော့မီအတွက်ကိုမိတ်ဆက်တာဖြစ်ပါတယ်ရှင်လူတိုင်းကြိုက်မယ်လို့ထင်ပါတယ်ဒါပေမဲ့သူကအများကြီးတော့မရပါဘူးအရေးအတွက်ကန့်သက်ထားပါတယ်ဒါအပြင်ကျမတို့လူငယ်တွေကမိဘဆရာသမားကျေးဇူးရှင်တွေပေါ်မှာပြင်းမာပြုမှုပြောဆိုခဲ့သည်များရှိခဲ့တော့ဖွင့်လွှတ်ပါရန်ဝင်ချတောင်းပန်ရင်းနဲ့ကြော့ဂါရဝပြုတဲ့ပွဲလေးဖြစ်ပါတယ်အိမ်နောက် brands ရဲ့ပစ္စည်းသစ်မိတ်ဆက်တဲ့ဗီဒီယိုဖိုင်လေးကိုလည်းကြားပါခဲ့ပါတယ်Brands Diamond Member နိုင်မချစ်စရာနဲ့ချစ်ချစ်တဲ့ထားလို့အတွက်အပေါင်းဆုံးလက်ဆောင် Brands Diamond Member ဒီနေ့ကျင်းပတဲ့ပစ္စည်းသစ်မိတ်ဆက်ပွဲမှာ brand Suntory မှာဖိတ်ကြားထားတဲ့ Brand Diamond Business Ambassador တဦးဖြစ်တဲ့ Davika ကို stage ပေါ်ကိုဖိတ်ခေါ်ခဲ့ပါတယ်Give you my lovely flowers for you. Brand Diamond Business Ambassador တဦးဖြစ်တဲ့ Davika ကနေ Corporate Ambassador ဒေါ်တင်မိုးလင်းကိုပစ္စည်းသစ်ဖြစ်တဲ့ Brand Diamond Business ကိုပထမဦးဆုံး surprise အဖြစ်လက်ဆောင်ပေးခဲ့ပါတယ်Thank you very much, Davika. I love you and we all love you for your kind participation of the Danger Festival here. Thank you, Davika. Brand Diamond Birdnest is very limited editions of brand Birdnest. This is very high quality one. It's suitable for special people and special occasions. This product is produced with specially selected Rongsin bird nest, so it have more bird nest volume. So it's good for your health and keep you youngful. I drink brand every day, so it's helped me have energy. It's helped with my health, and it's helped me with my beauty. I feel fresh. Yeah, it's helped me a lot because I drink it every day.
I'm so honored to be here to celebrating this festival with you guys, with brand here in Burma. It's very special for me to being here and celebrating. And in Thailand we do have a similar festival as well, and I do believe that we both are the same. Burma and Thai, we have our special way to paying respect to the elder. So that is very good manner. It's very basic. Yeah. ပွဲကိုတက်ရောက်လာတဲ့ဧည့်သည်တော်တွေဖြစ်တဲ့ Academy တက်မွန်ရဲ့ Moral Handy Brand Diamond Business Ambassador တူဖြစ်တဲ့ Davika တို့နဲ့အတူ Brands ရဲ့တာဝန်ရှိသူတွေကပစ္စည်းသစ်မိတ်ဆက်တဲ့အခမ်းအနားကိုဖွင့်လှစ်ခါအမတ်တရဓာတ်ပုံများရိုက်ကူးခဲ့ကြပါတယ်။ 3, 2, 1 Congratulations Brands! Jara ba ho to da system mai sai pwe ma tam pa wan pe bo phai tha ba ho takae ran brand a သိပ်ပြီးတော့ကြော်ညာစရာတော့မလိုပါဘူးအကုန်လုံးသိနေပြီးသားပါအရင်အောင်မြင်တဲ့ဖြစ်စီတစ်ခုပါဟုတ်ဒီထက်အများကြီးပုံမအောင်မြင်ပါစေပုံမတွတ်တက်ပါစေဒီလူသားတွေရဲ့ကျမကြီးလည်းကြယူဆိုင်နိုင်ပါစေလို့ဟုတ်အဓိကတော့နေမကောင်းတဲ့ချိန်တော့ဖြစ်တာပေါ့နော်အခုလိုအဲ့လိုဟိုနေကောင်းကစားဝေးဖြစ်နေတဲ့ချိန်အဲ့လိုမျိုးတွေပို့တော့ဖြစ်တာပေါ့လူကြီးတွေကတော့ပို့ပြီးတော့တိုက်ဖြစ်တာပေါ့ဟုတ်ဒါတော့ကိုရွေးချယ်လို့ရပါတော့ညှက်တိုက်ပဲဖြစ်ချက်ပေါင်းကြီးပဲဖြစ်နှစ်ခုလုံးကတော့တကယ်အဆင်ပြေပါတယ်ဟုတ် brands ကပေါ့နော်တကယ်ကို handle အမြဲလက်ဆွဲရတဲ့ product တစ်ခုဖြစ်တယ်ဘာဖြစ်လဲဆိုတော့ handle အမြဲသတင်းကျွတ်ဆိုလဲကတော့ဖို့စဉ်းစားလိုက်ပြီဆိုရင်အမြဲပထမဆုံးသွားမြင်တာ brands ပေါ့နော်ပြီးတော့ handle ဒီတစ်ခါကျရင်ကိုကပင်မန်းလို့နေမကောင်းဆုံးဖြစ်ပါစေကိုအနေနဲ့အားရှိအောင်ပဲဖြစ်ပါစေပေါ့နော်မဟုတ်ရင်အသားရည်လှအောင်ပဲဖြစ်ပါစေတောက်ဖို့တခုခုစဉ်းစားလိုက်ပြီဆိုရင်လည်းဒါ brands ပဲပေါ့နော်တကယ်ကိုအမြဲ brands ကတော့နေရာတိုင်းမှာပါပဲ Brands ရဲ့တာဝန်ရှိသူတို့ကလည်းမိတ်ဆက်စကားပြောကြားခဲ့ပါတယ် Brands Diamond ဟဲ့တာက limited edition ဖြစ်တဲ့အတွက်ဆက်လက်တဲ့ outlet တွေမှာပဲဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ဆိုတဲ့အကြောင်းလေးသတင်းမှောက်ပါချင်ပါတယ်ဒီနေ့ပွဲမှာအမေများအဖွဲ့ကလည်းသတင်းကျုပ်အကျိုးအထိမ့်အမှတ်အဖြစ်နဲ့စီမီကွက်အကကိုတက်ရောက်လာတဲ့ဧည့်သည်တော်တွေအတွက်ကားပြဖျော်ဖြေခဲ့ပါတယ်ကားပြဖျော်ဖြေခဲ့တဲ့အမေများအဖွဲ့ကိုဂုဏ်ပြုတဲ့အနေနဲ့ Brands Diamond Business Ambassador တူဖြစ်တဲ့ Davika ရဲ့လက်မှတ်ပါတဲ့ Brands Diamond Business ပစ္စည်းတွေကိုလေလံပစ်ခဲ့ပါတယ်ဒီပစ္စည်းကိုလေလံရသွားတဲ့သူကတော့ဒေါက်တာမြဝီပဲဖြစ်ပါတယ်။ Thank you. ကျေးဇူးတင်ရှိပါတယ်ခင်ဗျာဆရာမဒီလမ်းမရလာတဲ့ငွေတွေကိုအမေများအဖွဲ့အားလှူဒန်းခဲ့တာပဲဖြစ်ပါတယ်။ brand မိသားစုကဒီကူညက်ပါတယ်အတွက်အမေတို့ဝင်ရောက်ပြီးအထူးပဲကျေးဇူးတင်ပါတယ်မရွေချက်ကဒီအမိများအဖွဲ့ကိုဒီချက်ပို့ပြီးတော့လူတဲ့အမောင်ကိုပိုများစေချင်တာဆိုတော့အမတဖြည်းဖြည်းနဲ့ဆွဲတင်သွားတယ်ပေါ့နော်ဆွဲတင်ပြီးနောက်ဆုံးဘက်မှာအမနောက်ဆုံးတက်နိုင်တဲ့ပမာဏကိုပြောလိုက်တယ်အဲ့ပမာဏကိုထပ်ကြော်စီချင်သေးတာအမလေးလံနိုင်တယ်ဆိုတဲ့ feeling ထက်ဆိုင်ရင်အမိများအဖွဲ့ကိုမှလူလိုက်နိုင်တယ်အဲ့ဒါလေးတခုပေါ့ကိုပြောမယ်ဆိုကိုရည်ရွယ်ထားတဲ့ပမာဏတစ်ခုကိုအမှတ်မထင်ပဲနဲ့ဒီမိများကို direct လုပ်ပေးလိုက်ရတာပေါ့နော်အမလူဖို့ရွေချက်ကဒီ live မှာလည်းပါပါတယ်ရှိရဆိုတော့ဟုတ်ကဲ့ဒီနေ့မိတ်ဆက်လိုက်တဲ့ Brands Diamond Business ပစ္စည်းသစ်ဟာငှက်တိုက်ပမာဏအများဆုံးထည့်သွင်းထားတာဖြစ်ပြီး limited edition product ဖြစ်တဲ့အတွက်ထုတ်လုပ်တဲ့ပမာဏဟာ999ခုသာထုတ်လုပ်ထားတာလည်းဖြစ်ပါတယ်limited edition ပေါ့နော်product Brands Diamond ငှက်တိုက်ဆိုပြီးတော့ညီမတို့product လေးကိုထုတ်လုပ်ပေးထားပါတယ်ဒီ product ကတနိုင်ငံလုံးတိုင်းတာနေနေဆိုလို့ရှိရင်ညီမတို့999 set ပေါ့နော်ဒီ999 set ကိုပဲရောင်းချပေးသွားမှာဖြစ်ပါတယ်ရှင်ဒီပွဲမှာဒီ product လေးကိုညီမတို့ pre order လေးလက်ခံပေးပါတယ်pre
pre-order မှာမယ်ဆိုလို့ရှိရင်ညီမတို့ဒီအထူးဈေးနှုန်းနဲ့ရမှာဖြစ်ပါတယ်ဒီအထူးဈေးနှုန်းအပြင်ကိုညီမတို့ door to door delivery service နဲ့ပို့ဆောင်ပေးသွားမှာဖြစ်ပါတယ်ရှင်diamond ငှက်တိုက်ကတော့ပေါ့နော်ဒီ premium product ဖြစ်တဲ့အတွက်တဲမှာပါတဲ့ဒီငှက်တိုက်ကညီမတို့ဒီပုံမှန်ရောင်းချပေးနေတဲ့ငှက်တိုက်ထက်ကိုထူးခဲ့တဲ့အရာကိုညီမတို့ဒီမျက်စိနဲ့ကိုကြည့်ရုံနဲ့သိတာပါတယ်ရှင်11တန်ပြည်သက်များရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့ပွဲခန်းနာကတော့မြမရွရွသတင်းကြိုပွဲတော်ကိုကြိုဆိုတဲ့အနေနဲ့ brand Suntory ရနေပြီးကျင်းပပြုလုပ်တဲ့သတင်းကြိုအထိမ်းအမှတ်ပွဲတော်နဲ့ brands ရဲ့ Diamond Box နဲ့ product အသစ်မိတ်ဆက်ပွဲခန်းနာပဲဖြစ်ပါတယ်။ဝါလာကင်းလို့သတင်းကြိုအခါသမယမှာလူကြီးမိဘဆရာသမားတွေကိုဂါရဝပြုကျင်နေဆိုရင် brands ကနေပြီးတော့အသစ်မိတ်ဆက်လိုက်တဲ့ brands Diamond Box နဲ့ product အသစ်နဲ့ဂါရဝပြုနိုင်ပြီပဲဖြစ်ပါတယ်။ဒီပွဲခန်းနာကိုကြည့်ရှုအားပေးကြတဲ့ပြည်သက်များအားလုံးလည်းသဘောကျနှစ်သက်လိမ့်မယ်လို့ထင်ပါတယ်။ကြည့်ရှုအားပေးကြတဲ့ပြည်သက်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။